Hidavasati Ganadiri Vayo Iti Tuana Nikhawiya Bandu Gabale Didi Sasadandriya Damudani Udega Sita Tumano Padekahe Ganadiri Vayo Ganadiri Ami Shiro Mudha Kala Devi La Ganadiri Vayo Ganadiri Ami Shiro Mudha Sati Iti Sanjitona Kala Devi La Yade Jiri Bandu Gabale Nimian Dogabala Tenet Dona Nikan Wiya Denika Doshwe Don't get the Kumaran Saruda Nego Dita Wapumi Yadi Piwe Lagao Udani Uti Tenet Triya Dana Dosomo Yeta Ado Dedinsa Satan Tipu Gulagandi the Watumi Yadi Piwe Udaga Sedo de George Swenlando Seda Shidi Piwe Kumano hit the one yard of Zeta City, Piva Badega, hey, Lenavedo, Pay, you did a can you lay Bandu Gavala, correct, Gavala, Niji, a bonnet. The nigger, she needed, she don't need the cook, didn't have to get it. Paya long Rodro Dali, go near the I think I'm a Gala, Divilla, you didn't take one that was not a cook. Yidrodanga Uti Dema Natuga, some more at the TV go let Native go let them be Julia, Satan, take one that needed, take your Satan. Shenla one your needed, Satari, a bit pinning. Harry Shenla one your Satan, a bit pin. Paya alone of Jide, Menda Lego, Lena Peppin, Yodis can you Baja Dilo can you other. Padigahedi Ubohi Hadehi Padigahedi Lena Pedofi, Yodisa Kamile Bajan Lesra, Idegira Wanda Bedo Gumara Uba Nido Atada Bada Briwo Dejawa Ideda Madaga Badita Padita Yendu Dambi Isrian Dejawa Udaga Seda Dumano Padigahedi Idei Kala Devila Shiyadego Wanda Bedo Shiko and Nohagumar and Rodangego Uba Nedon Gayu Song Ninja Legomi Gugala Miba Miapolis, no? Mimi Dange, the Mimi go. You hand on Mia Midway, a Tinkama Shiko Camboya, address Song you la the get there, Song you la de Bonga Love. Dojinga Gala Devila Yedejiga Nando Dwenjala, a Tinkama. Kala Devila Yedeji go Shiko Groboya, so be the Galiliko, Samulaja. Samulaja, Tinkama Basile, Ata Dokane Ata To Menanga Ibada Chedo, the Priode of Yomian language. Ideda Kala Devila Yedeji, Matake Ute 10 Potato Yendu, the Neja Lego E. Yomian fled the Kare Kala Devila Yedeji, Ute Tefman. Mendali, they did a Mendali Dobby, Dini, Dodo, Kala Devila Yedeji, Dami Israto, our Wegoleva did the Wadumia Dipiwe. Udaga say, Don't the Jolly, Swenando Seda City, to my not hit that one of the Seda City. But they gave the Lena Pedofi, you did a can you lay Papilo Lesro. Ya alone of her, Payam Machi did or let the Loga Loma, another on your son for Chibari. Paya alone dog, she could date it, Bogota Logama, Masibu, no? Paya Jide, a Jingamala, she could date it, Bogota, Masibu. Jaja, Kala, Devila, Yedeji, Ude, Dogo, Baramida, Honja, Yoshi, Dodging Chibari. Ailo Yoshi, Dore, Jingama, Kala, Devila, Yedeji, Gala, David, Sita, the Dejua, Larry, Wanda Lare, Wanda, Edward, Yodi, Zwapi. Ude Dema, she needed the Menanga Lego, Lena Peppin, can you be a think of Balogale? But they get Dawa Bananda Bongo Honziki, that Lakana Manda Barago, but Anna Zido Giri Mabu Dire, and Lodarayan Dubeda, not Modamo. Gala Devila, Gala Devila, Yedeji, the Jab Bongo, Dagi women that do eat. And to a Miapita Muda Menango, but again the Valena Pepi, you can you be you? Lakana Manda Baragu Lakana Jan Wira Jando night, the Fregan cut them your domudo, Gala Devila, the Gidi. Yigi Dado, Yan Susan Sinian Ladisido.
Patana Sito Jinyodo Sita Chiti Pive Diri Zagago Abu Diri Myaja Domuga Lebi Lenabafi Yodezo Kanyure Dagu Wimenda Doya Atruti Pinire Yimenda Ngalego Lenabafi Yodezo Kanyure Igala Devila Yedejiga Lakana Jan Weda Jando Night the Fagan Kat Demo Domu de Yedejile Pipare Silade Jingajara Mimi Tajan Nale Tare Lakana Jan Weda Jandoya Aya Menda Nemati needed those Nabada Yajamadoya Lakana Diego Susan Shafu Gilade Chinka Papilla Sidariga David Gino Dore Gino Edward Disagali go Jore Belule No Draya Dibidana Modamo Aya E Mindangediga Dubrana a China John Chijago Dadawa Abondo Dre Odamo Adazo Amyasondo a no Doro Adumeshi de Bogodi with the Pibilime Imangira Igedo Zagago Abu Diri Myaja Mugalebi a China John Chijago Abondo Dre Aduma Jida Adazo Amyazon Bogo Pilime Sevilla Disago Myaja Mapilo Disaga Myaja Drelo Miro Dogira Adano Abimuka Gedidu Mahanda Dada Bada Dredo Zagani Didawa Raludarina Dida Lakana Niziki Dada Daban Lakana Damba Didawa Adaya Bodo Boida Didi Nadawa Ewa Maha Toto Gala Divila Shia Dejidi Adano Mimi Ikando Abimuka Gedidu Shishu Sayo Laja Gondo Mahada Dada Fia Londo I Pada Dredu Chiva Abindo Night Jagani Dia Shikwa Selekana Dodo Didawa Dreaming Yadi Pive Mimi Bego Ude Bichirodiga Young and Lalo Eri Chirodigo Lambi Gilege Kinkama Paya Alondo Chiva Abindo Night Dia Shikwa Selekana Go Dobi Baby During the other Bafile Radu Darina to Selekana Dogo Nyampi Esin Yoda Fidida Lekana Nijun Gondo Yoga Miado E. Lakana Dogo Ziki Dando Nyampi Susan Shafi Ladisido Baba Lakana Dabade Alonso those at Navada Yoga Miado E. Lakana Dodo Nipizon Digo De the Wadumia di Pive Aya E. Mindangediga Bodo Adam Dinsi Ega Ma Api Bodo Tamada Moda Piasin di Buddha di Pive Idi Idonya Dawati di Pive Eon Izagago Aham Yoso Jim Pive E. Shivali go Giledo, dear Chico Selekana and the Bizonire. Jun Janidi, Yogam Yadu, Lekana, Dodigo Nyampi, Lambi, the Golongo, Susan Sini Gilede, Tinkamale. Those that Navada Yogam Yadu, Lekana. Alone Lakanaro, she said, Dopi, alone 10 days, Danza Santarago, do your mature Ega Ama Afi, E. Mendadi, Piazzi, Egam Chili, Mel, Dilo Dihide, Edward. No Draya Divrana Modamo Aya Imendang Hedi Divrana a China Junction Dodrawa Abondo de Odoma Dalomim Yado No Dro Adumashi Bogodi with the Pibili a China Junction Drawa Bondo de Dimendadi Adazo Amiaso Adumashi Bogo Pilime Sevilla These are Gago Medjato Mujim Pide No Hello Myajabi Singabalomle Adadano Gamana Manudarando Agaliaru Bogalaya di Adogani Sidwana Daja Idima Hoso Rudanda Noze Gumari Boy Dadi Andrayo Adadokanai Adano Mimi Gamana Paridandi Afi Dayayame Aruba Bongo Anudarando Nyafi Esenliao Mindugedi Sido Aglia Rubo, Simachanda Jendabo City Pive, Adogani, Edo, the Galayadi, Yosi Jalale, Yosi Jalale E. Galayadi Galayadi, Yosi Jala Jalego E. Mimi, Doyame, Gadi, Badin the Afi, Gayayame, Aruba, Bongo, Gadigo, Slambi Gilego, Minivi, Mina address Sidema Matami Gabo. Sidema Majandare address Ye Sija no? I don't design about the video, Nene Budu Dali, a Sagras Yeroga, Quantare, no? Agaliaru Bogala Yadi Adugani did Adano Aruba Badi another Doa Nadanaha Adadama did not only Samidi Adotarubo
ဘလဝသောကပိဘဝေနဒေါမနတဇတောဟုတ်တော်အတုန်ဒီပါတိတိကလယတိကလျာရူပကလယတိအတုကာနိတိစိမချမ်းသာခြင်းရှိသည်ဖြစ်ဖြစ်မျက်ရည်တို့ကိုမျက်ရည်တို့သည်စီးကြလာ၏ဟူသည်ကားတံထိုအတိတရှင်ရဲ့သည်အတ္တနောမိမိအရူပပတ္တိအရူပဘုံ၌ဖြစ်ရခြင်းကိုအနုတ္တရတော်ညာအနုတ္တရိတဝဉာဏ်ဖြင့်အစဉ်လျောက်အောင်မဲ့နိုင်သည်ဖြစ်၍ဒါနိယခုအခါ၌အဟံငါသည်အတ္တထိုဘုရားရှင်၏ဓမ္မဒေသနာတရားဒေသနာတော်ကိုသောတုနာကြံအံတော်ငါနလိသမိအခွင့်ရတော်မူမဟုတ်ပေဣတိဤသို့သိရှိသည်ဖြစ်၍အတုဒ္ဒရူပမကျေနပ်နိုင်သောစိတ်ထားရှိသည်ဖြစ်၍ဘလဝသောကပိဘဝေနများစွာသောသောကဖြင့်လွှမ်းမိုးဖီစီခံရသည်ဖြင့်ဒေါမနတာဇာတစိမချမ်းသာခြင်းဒေါမနတာတရားထင်ရှားဖြစ်ပေါ်လာသည်ဟုတ်တော်ဖြစ်အတုနီမြေရည်တို့ကိုပါတိတိကြစေဤကလျတိယုတ်စီ၍လာလေ၏မြတ်စွာဘုရားဟောမဲ့တရားတော်ကိုငါတော့နာကြားခွင့်မရတော့ဘူးဆိုပြီးတော့စိတ်ထဲမှာမိမိကိုယ်ကိုမိမိမကြည်မနှက်ဖြစ်သွားတယ်အမတန်ကြီးမားတဲ့သောကဖြင့်လွှမ်းမိုးဖီစီခံလိုက်ရတယ်စိမချမ်းသာမှုဒေါမနတတရားတွေကလည်းထင်ရှားဖြစ်ပေါ်လာတယ်ထိုဒေါမနတတရားကမျက်ရည်တွေကိုကြစေတယ်မျက်ရည်တွေယိုစီးလာတယ်တရားနာခွင့်မရတဲ့အတွက်နော်စဉ်းစားကြည့်လားဒီနေ့တရားနာပရိသတ်တွေဒီတရားနာဖို့ရန်ဆိုတဲ့အခွင့်အလမ်းတွေမရှိကြဘူးလားရှိနေကြပါတယ်ဝမ်းသာဖို့သိကောင်းတယ်နော်ကာလဒေဝီလာရေသေးကြီးမှာဒီအခွင့်အလမ်းတွေရှိရလားမရှိဘူးမရှိတာဘာကြောင့်လဲဒီချက်နဲ့ပတ်သက်ပြီးတော့ဦးဇင်းတို့ဘုဒ္ဓတာလေးတွေသက္ကရာဆရာတော်ကဖွင့်ဆိုထားယတိပဏိသာရူပဘဝိစိတ်တနမိယဂိန္တထနဥပိစိယယေနေဝရောဓတိတိဧတဧတောဤကာလဒေဝီလယတိจิตယတိကေ၍ရူပဘဝေရူပဘုံ၌စိတ်တံစိတ်ကိုနမိယညွတ်စေညာအံတထသောရူပဘုံ၌ကိအဘေအကြောင်းကြောင့်နဥပိစိယမဖြစ်ဖယ်ရှိနိုင်ပါအနိယေနာယင်းတို့ဖြစ်နေခဲ့သည်ရှိသောဧဝံဤသို့လျင်ကတ္တမအဘဲကြောင့်ရောတတိငိုကြွေး၍နေရပါတနီမိခွန်းလေးတစ်ခုအကယ်၍ဒီကာလဒေဝီလရှင်သေးကြီးဟာရူပဘုံ၌စိတ်ညှို့ကိုင်းဆိုင်မှုရှိခဲ့မယ်ဆိုရင်ဘယ်လိုအကြောင်းကြောင့်ဒီရူပဘုံ၌မဖြစ်ဖဲရှိနိုင်ပါမလဲရူပဘုံနဲ့ဖြစ်နိုင်ခဲ့မယ်ဆိုလို့ရှိရင်လည်းဘာကြောင့်ဒီလိုငိုကြွေးနေရတယ်လဲဆိုပြီးတော့ဒီလိုမိခွန်းလေးတစ်ခုမေးထားနာနာဥပ္ပိစိယမဖြစ်ဘူးဆိုတော့မဟုတ်ပါဘူးဖြစ်နိုင်ခွင့်ရှိနော်ဒါပေမဲ့ဘာဖြစ်လဲအကုသလတာယပဏိတံဝိဒိဏဇာနာတိအကုသလတာယလိမ္မာကျွမ်းကျင်ဖို့မရှိတဲ့အတွက်ကြောင့်ဧတံဝိဒိဤအစဉ်ကိုနဇာနာတိမသိရှိပဲလိမ္မာကျွမ်းကျင်မှုမရှိတဲ့အတွက်ဒီအစဉ်ကိုသူမသိဘူးဒီအစဉ်ဆိုတာကဘာလဲဇာနမဘ၈ပါးကိုရရှိတဲ့သူတော်ကောင်းတွေကမိမိတိုက်နေတဲ့ရာဘုံကိုရွေးချယ်ခွင့်ရှိတယ်ဆိုတဲ့ဒီအစဉ်ကိုသူမသိဘူးသာသနာတွင်ပုဂ္ဂိုလ်တို့သာရရှိနိုင်တဲ့အသိဉာဏ်တစ်မျိုးဖြစ်တယ်လို့ဖွင့်ဆိုထားတယ်ဒီတော့သာသနာဘက်မှာလူဖြစ်ရတာတကယ်ကြီးမရှုံးဘူးလားဖြစ်ရှုံးနေတယ်ဇာနမဘ၈ပါးကိုရတော့သူ့ရဲ့အတွေ့အခေါ်ကဘယ်လိုဖြစ်နေလဲဆိုတော့ဇာနမဘ၈ပါးရရှိတဲ့ပုဂ္ဂိုလ်တွေထဲမှာသမ္မာဘ၈ပါးတည်းကအတာဆုံးအမြတ်ဆုံးဖြစ်နေတဲ့အစဉ်အမြင့်ဆုံးဖြစ်နေတဲ့နိဝတ္တဉာဏ်နတ္တဉာဏဇံကသာလင်ပရိသတ်နဲ့အကျိုးကိုပေးနိုင်တယ်လို့သူကယုံကြည်ထားတယ်။ယုံကြည်ထားတဲ့အတွက်အောက်ဘုံတွေမှာလည်းဖြစ်နိုင်တယ်ဆိုတဲ့စိတ်ထားတော်မရှိတဲ့အတွက်အောက်ဘုံတွေမှာဖြစ်ဖို့ရန်အတွက်စိတ်ဓာတ်ကလေးနည်းနည်းလေးမှညှို့ကိုင်းရှင်းမှုကမရှိဘူး။မရှိတော့သူကအရူပဘုံရောက်နေဝတ္တဉာဏတဉာဏဘုံကိုရောက်မယ်ကဘာဘုံ7400တိတိပုရုဇဉ်အဖြစ်နဲ့ထိုဘုံမှာနေရမယ်အဲဒီကဘာဘုံ7400တိတိသူ့မှာအရူပဘုံဆိုတော့နတ်တရားတက်တက်ပဲရှိပါတယ်ဘုရားရှင်ရဲ့တရားတော်ကိုနာယူဖို့ရန်အတွက်နားလည်းမရှိဘူးဘုရားရှင်ရဲ့တရားဘုရားရှင်ကိုဘူးမြော်ဖို့ရန်အတွက်မျက်စိကလည်းမရှိဘူးမရှိတဲ့အတွက်မဉ္ဇဉ်ဘုံဉဏ်နိဗ္ဗာန်ရောက်ကြောင်းဖြစ်တဲ့သစ္စာလေးပါးနဲ့စက်တဲ့တရားစကားနာကြားခွင့်ဆိုတဲ့အခွင့်အလမ်းကြီးတို့မှာအရှုံးကြီးရှုံးသွားတယ်နော်အကြ၍တာပေါ့ရွေးချယ်ရင်လည်းရနိုင်တယ်ဆိုတဲ့ဒီအတိညာဏ်လေးသာရှိခဲ့မယ်ဆိုရင်ခုလိုအရှုံးကြီးရှုံးမှာမလားမရှုံးနိုင်ဘူးရွေးချယ်သွားတဲ့ပုဂ္ဂိုလ်တွေရှိပါတယ်နာမည်ကျော်ဖြစ်တဲ့သဟံပတိမြမာကြီးဆိုကြတယ်နော်
Tahabati Pimaka Kataba Piachi, the Vitavaka, the Uchibare. Kataba Piachi later Matahaka, Amishi, Yahanda, the Bapikere. Nagami Maya Punyan Day or Aria, Dragon, and Sendo Yoshi get it, Dragon to Ulepit. The Mama Shiba, Granjin, Lima, Domu, the Dragon to Ulepiba. Having a little Hambadi Yamaga, Tara Wimha. The Mama Shiba go Yashi, the Dragon Pichinja. And Naganuya, the Mana at day, Toda Wada, Boma Piloga, Pinene, and Queen and Nancy, le, some hope. Aruba Boma Piloga, le, Pinene, a Queen and Nancy, le, Tuga. Toda Wada, Bongo Lema Yuchebu. Aruba Labor Lema Yuchebu, Paramazan Domo Nega. Yuma Bari, the Zavima Burahida, Mahavima Sude, Paramazan Domo, Nega. Mahavima Sude, Bongo Ventuga, Yuche. Yuche, Bongo, Dilu Paluada. Paramazan Bongo Yuche, a Paramazan go Amyasa Boya. Paramazan go Amyasa Boya, Raga. Paramazan is in 20 days, Ravaria, the Ridimari, Pina Kore, Indian Abago, 10 years on being from Yaza, Takataka, Bonya Biare. Amyaza Boy Bogoriga, Amyaza Chite, Mahavima Bungo Yap. Libaramazan Gomba, Alaza Body de Bogoriga. To Mahavima Doya, Brohi, Yana, Gilide, Yuma Burahida, Bongo Yashida. Libaramazan Gomba, Indian Abago, Anyaza Body de Bogori, Jaro, Yama Bari de Zalo, Koso Ade, Mahavima Roya, Loju, Bongo Yaki Bare. Vilo Yuche Green Hide, Suraga, Dana Bogo de Mada Yashi, named it a little Yanu Fidel, Lilo Tagramaga, Prince of Tabar, no? Vilo Aladu Ve Yashi, Dana Rone, Aloji Levy, a Shoni Jungware, Bogori, Biangido, Alara, Yedejido, Bara, Udaga, Yedejido, Bajan. Look Gala, Devila, Yedejil, Babar, no? Yes, Dinia Liman, and a Zagraziaga, Budu Dali, they could have been Quentare. Dana Obisia na Agudra Daya Banida Wide, Nazanari, Agudra Daya, Lima, Johnjim, Machine, Edward, Eda Wide, Imimi, Jahne, Bon Night. Shinna E. Huda, E. S. Zengo Nazanari, Medici. Johnjin Lima, Machine, Edward, Mimi, Jahne, Bongo, Yuche, Green, she is the season of Madibu, the Yuche unit of Miyabuno. Mimi Yuche, Bongo Yosi, named Zanguro. Anyanza Fisi, Alaza Fisi, Amyaza Fisi, Boya, Vare. Ayola Amyazra Galani, Zandiani, Children, Ravaria, the Ridmari, Pinari, a Tedanja on Bomia Jingo, Suluvare, no? Yagomi. Evandan Debi, Dominado, Badi, Yevoda, Ayoda, Mabadi, Lavina, we can be the daddy say. Evandan Debi, either Chidoleve, Dominado, Badi, Adato, Gala Devi, Lashi, Danda Night. Dominado Badi, you are Dominada, dear, Tinsha, Pijin, Divin, Ayoda, Madini, Mahobala. The Mabadi Lavina, Zadamabago Yashi, Tari, Adwaja. We can be Dada Zandama Bafi, Quanta, Abidi, Adwaja. Ayoda, Madini, Mahobala, it is a Idomina, and you so you get Tabaro. Gala Devila, Yadejiga, Zandamaba, Shibago Yashi, Dragon Pite. These are the Mabafian, you are not Gilida, and ye Jidigo, Quatabi Chipai. You are not Gilida, and ye Jingabare, Makama Ragale Bare, Kamisanda, Nuranale Bare, Javara, Cordet, Dodale, Banire. Kira Doda Gulegi Zampin, Quatabi, Quatabi, Pinide, a dread job. The Gala de Villa, Siadi, Banda, Massimitanda, Jensore, Dominada, the attention of Fidim, Hola, so that we will make to cook meat. Now we can be Dada, you are no. Quatan is Ragarum, Mane. Tabimelo Duga, Quayume Quatara, Quayume Quatare, a great job, do Dandama, Dominada, Mapidim Busradum, who could fit in there, Papilule. Mega Bavanaya, the Mosina, he Gilida, now Obizandi, the Mabani Lavina, Banabalawa, Bizina, Obizandi. Mega Bavana, the Mosina, Jume, better Amigo, Gilida, Gilida, Dodigana, Obizandi, now that the Vampiboyo, the Madame Jago, Ria Mediapin, Beja, Piazida, Gilida, Mangayino, now that the Vampio, the Meda, Machivu, no? The Mabani Lavina Bana, the Mabago Yashida Mujago, the Drogondo, Itana Nega, Palawa Bizina, Agondo, a Jondia job. Gilida, Gilida, do the Obizandi, Tinsha, people, Lada Jagon, the E.
Tamaban ne quadrate Gilida di Garo, Agong needed Gilida fill out the Agong a John Jacob, Bola Game, swinging. To Agong did a Gilida Royal son in Job. Gilida and ye Jidiga, Shibome, swinging fishing did a ye Jamen so. Jalo Yadid, woman swinging it, Molo Yadid, Penedo, Gaidi, Mongojin Eh? Majuane no Bonjiva, Hanamura. Rajajama nearly talking and kissing it, no? Okay. Zandamago Yashi Bogoriga, Quayong Quatare, they get a media bedata hodra, who a media bedatam hodire, a dojan duga, Yamigo, Bojin, Pontine. Raidiga Gonaga, Viola, the Pui 3 years, Pui, a drink of Duga, Pui, a bridge only to do it, a bridge only to do a job. Down the back to Java, no? Ida the Gumadia, I told you, Yogi Gumadia, take on a Lumiagala, one we take Ginure. Ginure Jingajara. The name, the Gaji Yoga, the Rodi Lima Jonjine, the Gajiva. Drop you to Java, drop you, the other Atotara. Logra Salogina, Guni, King Kamadroli, Kanai Hivine, Dure, who got that is the Gasal. Oh, Lograni, tomorrow, Gong Kanama, Bamba City, don't know Tochamu, Machiro, Hanjab. Ili Monte 20 out. Yaga Runga, Kaituko, Adwan Lankula, Deniyama. Italian Tamil, see on the entire girls. Hola? Such a shit. Monte Dodra Duga, that day of the media of Basi. That day of the media of Basi, like a Tinkajaro. Didane did me Agonia, a Poiga and Machiro. Agonia, Leon to Kua, and Jogoro. Didali Yaga, Italian Taylor, so that the day Jalata, hopeless with chicken ship. And a Jason see you, my entire Jason see you like that. Say your day, Tinkajara, do not win Siama, Domino, do not win Siamagaro. There is Jim and Jolly, who did I tell you? Look like the Carabella and Levali. Hold on, can I see it? Not that. Budu dan itu sahaja. Punya jualan sana dia logo. Ni ada janji segumu mesti, no? Punya jualan jauh sahaja, jualan jauh mesti tu bagai sambil tu. Dia jauh ni tu jualan. Dulu ye dah tu macam dia ada ni. Guru apa macam dia ada. Dia tu kau nak. Dia tu kau nak cingkat jalan. Punya kalau tu kau wajib troli jinju jalan. Di guru le dia thailand madre. Sana dia ni thailand lu sini ni lina isi. Dia cuma masalah. Dunia tu hanya tu boleh, nak sungguh bukan ni jual, nak pelan macam apa tu kan. Lena ilah ati jadi, mungkin saya ni. Dia kan lebih kau. Sebenarnya siapa lupa jenis ini barunya sih dia. Dia mesti ro. Hanjab. Lela lau jadi. Lela lau jadi kadang tu kan bergobek sero. Ini cuma kan lain biro baju le. Siapa lupa malam macam pula biro ko siapa. Biro ko kelin yang ni, biro ko siapa kita malah. Ayo, siapa macam apa tu lagi? Bukan ni biar biro nak jual. Dekat ada tu. Ni betul kain lu sih no. Ya macam tu nak dengan dua, no. Ni dekat ni lina ilau le jaga. Otak le sambil berdua. Ada mana? Dua ada. Kuasa le, area media fi, membaca le, gini dah jika jauh ni. Kuasa macam tu na. Agong ni, jauh dia juga, dah saya lalu sih, bagi le, bola deh, jam kilo bola deh, tapi melu bagi le. Mega bawana ya, tamu saya nasi kita na obezadi, tamabadi, labina bana balawabi sih na obezadi. Mega bawana ya, ria media fi, tamu saya na aja membeda yuin saja. Agong na kita, hudamnya tu di na obezadi beroma, nak dapat pio mesti jadi go. Ini asalnya orang tu siapa mengaunya pula, orang no. Hari yang media pun pecah bila kita dah, mangke bagi nak tak betul mesti yo mesti. Tamabani labina bana balawa bisina obezandi. Tamabani labina tamabago ya siro mujago no drogon do itanda naik ka. Balawa bisina agong do kita pula agong do ajang dia jauh. Kita do di obezandi people je lada jago kita pun laut de agong ne ajang dia jauh no kita di kan. Di tamabago ya siro muda drogon do ye tanda macam ni no. Sini lu sih bahagia le. Bani gilide brihine zanada guda da aruba gamanandi se no
Upaniti lete kilita diadi tinsha people like the British Zanata Zandia Ma Shoja Dodi Adwajo Adato Zanyani de Boko Yetandane Aruba Gamana Aruba Bondo Gayoyajin the Gudosi Abema Pineva Ani Kilita Wina Lucina Zanga Shodovi Zan Shoja Dovi Lucina Toboko Yetandama Zan Shoja needed a dread Zanga Shoja Dori, a dread Aruba Bongo Bello Young and Domale, the Mingo meet her, no? Abba Gadrina Buna Digamada, Abba Gadirina, Manyo Mania Mabe Mabando, Api Buna, Nauta, Dava, Digamado Yashi, a dread Aruba Gamana, Aruba Bondo, Gaya, Jindy, Hoti, Pinevavi. Zanga Shoja be melode. Mabe Mabamene, Dizayani, the Bogoga, Nauta, Dapan Piambi, Atulame, Soye, Dizango Mabe Mabamene, Dapan Piambi, Yane, Pare, Yane, Adwaja, Aruba, Bongo, Yomeson, Piambido, Yone, the Center. Not a good, the Mabadi Lavino, he opened the Gilede, Palawa Widigama, Nabizanda, who but Danta Made, what Gileda, Wege Bunada, we did the Abagadire, ne what Digis Sandy. Tamabani Lavi, don't Mabashi Bago Yashiro Muja Kondo, Drogondo di Opening Gilida, dear Tinsha people like the Sido. Palawa Winigama, Agon, Lunju Mugo, Nabizandam Yoshija Gondi Sido, Ubatandamade Yewa Gilida Wege, Gilida, Hondi, Ubatandamade Yewani, Ibiza, Jinka Galam, Yanek Ben here. Puna Nauta Davan with it and told Sanso de Diadudia Miago Abagadine, Mabe Maba Manyo Mani, Mabe Mabam Hetalin, Dickie Sandy Jali, Yashi Nanja Lego E. The Maba Yashi did a dragon digger. Gilidari Tinsha Pilla look. Tinsha people lade a king kama. Agon needed the lad Jobojin so that we take a man, Diadigo, Malon Jugabu, so yen, no? Gilida, Hongling, Yadwa in it, the Vendette. Dizango ya of Jambito, Atogiva, Ato beating it, the Vendette, no doubt about Dizango, Mabama, and Yakin Hane. Nenele Zanya Buddha Bogomia, the Bobolin, Tamara, no? Pulo Zani the Naila, Wenzabi, Soja, but the Yatami, Anabana, Bedibaga, and the make the Soja, no? Yilenda Bani, Anabana Bribaga, Namego, Ayo Bito, Ramazango, Wenza, Edudia, Zandaria, Zanthruda, Zandigo, Shinzan, Wenzale. The Naila Javi, the Naila Jara, Talazi. Nanamabama Talade, Tinkama, to Zandiadi, Tinsashi Lila, Masido. Masila de Tinkama, Nauta Defan, Matami, a dreamer, Ragadoda Moha Sade, Kilida Lida, a dreamer, Mabezaya did it, a tiny other Tinkon Pali. Gilida Pio, here alone, led baby, Zango Matica, and Debu. Lonjomo de Gogo, they love, you get law on Lonjomo de Gogo, Bugame, Salo, Jane, and Zanga, Jambida, Yabu, and take it on. No? So Namuna Zologina, a Gentivida Diva. A Mama Shibane Logi, a Vinyan Abago Yashido, Muda, Drogon to Kipare. Jessica body Nayashi address, nothing she dang Barami Pita Vida, Drogon and Pipare. Not a Barami Pivoya address, Gavading Jamado, and Yanzaki Hopu, no? Nothing yet and Jessica body Nayashi address, Barami Pita be pinned, the Drogon Apo. Payashi and another window when you be like the Paya, Nazo, Dawaya Vida, no, Sujazo, no? Willow and John Ojima. We will have many Ludan did a Willow and John Ojigo, let him be done like that. Yado Laviga Nibida, the Bolavi, Edwin Yana, about not down Yajido, Mugabare. Yana about not down Tayan Bido. The Bolaviga Nibido. The Zolavi at Yabon Chelsea, and it used an unknown Gabriel, Nibido, Gujachido, Mubare. Dolan Giga Nibido, Shilling and Keeping, he did that Sari Jachido, Mubare. Gabriel, Nibido, Maconia, the end of the Mubino, Jambi, a job. They are Uyen the Cook, Sojado, they are Uyen Navero Midwest, no? That is there, we address my bed. A Jindivera, the Guasianana, a Jimbago, a Jinduro, the Azachi, the Daguman, that Chau, Sandali Uba, Sanda, the Uba, the Gua, no? She ham Juja. Any water, my Juda, Adulaita, a Jindivera, Logi, the Maba, Shibanin, Logi, a Binian Navago, Yakido, Mugabari.
ဒါပေမဲ့လို့ဘုရားရှင်ကိုသွေးစိတ်တရားပြုခြင်းဆိုတဲ့လွန်ကျူးချက်တစ်ခုသံဃာကိုသင်္ခွဲခြင်းဆိုတဲ့လွန်ကျူးချက်တစ်ခုဒီလွန်ကျူးချက်ကြီးတွေလွန်ကျူးမိတယ်မလွန်ကျူးခင်ကလည်းခိုင်းစရာလုပ်မယ်ဆိုတဲ့ဥဒိချက်ဖြင့်စိတ်ဓာတ်တွေဖောက်ပြန်ပြည့်စည်လာတဲ့အချိန်ကစပြီးတော့ဒီဇန်တရားတွေဆွဲကြသွားတယ်တိတိတိုင်အောင်ဒီဇန်တရားတွေနောက်ထပ်ပြန်ပြီးဝင်စားလို့မရတော့ဘူးနော်ဒါကြောင့်အဲ့ဒီလိုလွန်ကျူးမှုတစ်ခုကိုအကောင်းစွာပြုခဲ့မယ်ဆိုလို့ရှိရင်တော့ဒီဇန်တွေဟာပြန်ပြီးတော့မရဘူးတလောတုန်းကပြောခဲ့မှုပါတယ်နော်မိတွေထမ်းနေတဲ့ယဟန်လူတွေကြီးတစ်ပါးအကြောင်းပြောခဲ့မှုပါတယ်နော်တောင်ရထဲမှာမိကျုထားတဲ့သစ်တော်သစ္စာမိလောင်စမိသွေးတွေကိုထမ်းလာတော့သူ့အသားကလည်းမဲတယ်မိသွေးတွေကလည်းဒီကုလုံးလှုပ်ထားတယ်သပင်တွေကလည်းဖိုးဖိုးဖယားကြတယ်ဒီကုလုံးမဲနေတာကိုကြည့်ပြီးတော့နော်ရှင်သာမဏေတွေနဲ့ယဟန်ငယ်တွေကသူ့ကိုကြည့်ပြီးတော့ကြီးကြတယ်ပြောင်းကြတယ်နောက်ကြတယ်ဒီအမူအရာကိုမြင်တွေ့တဲ့အတွက်မိသွေးထုံကြီးမိသွေးထမ်းလာတဲ့မိသွေးအိတ်ကြီးချပြီးတော့သူကယဟန်ဒီကိုခဏရပ်ပါဆိုပြီးသူ့ရဲ့အတွေ့အကြုံလေးတွေကိုတင်ပြလျှောက်ထားတယ်သူကတစ်ချိန်တုန်းကဒီညောင်မင်းကြီးအောက်ကထိုင်ပြီးတော့ညောင်မင်းကြီးအောက်မှာထိုင်ပြီးတော့နေရလတွေကိုလက်နဲ့ဂိုင်းတွယ်သုံးသနိုင်တဲ့ပုဂ္ဂိုလ်တူဖြစ်တဲ့အကြောင်းကိုတင်ပြလျှောက်ထားတယ်နော်လောကီအဘိညာဉ်တွေကိုရရှိတဲ့တော်ကောင်းတူဖြစ်ပါတယ်ဒါပြင်နဲ့အရိယာမေတရားဖြင့်ပယ်ရှားနိုင်တဲ့အဆင့်အထိသူကကြိုးစားအထောက်မှုမပြုခဲ့ဘူးမေ့လျော့ခြင်းဆိုတဲ့ပမာဒတရားကုသိုလ်တရားတို့၌မေ့လျော့ခြင်းဆိုတဲ့ပမာဒတရားရဲ့လွှမ်းမိုးဖိစီးတဲ့ဒဏ်ချက်ကိုခံရသည့်အတွက်တပိတော့မိသွေးထမ်းနေတဲ့ဘုန်းကြီးတို့တဲ့ဘဝရောက်ရှိရပါတယ်ဆိုပြီးတော့သူကတင်ပြလျှောက်ထားနော်ဒါကြောင့်အရှင်ဘုရားတို့မှာကြည့်မယ်ဆိုရင်တပည့်တော်ကိုမြင်ပြီးတော့အရှင်ဘုရားတို့ကပြောင်းလဲနှုတ်လိုက်ရှိနေသေးတော့အရှင်ဘုရားတို့ဟာတပည့်တော်လောက်တော့ဣန္ဒြေသိက္ခာမရှိတဲ့ပုဂ္ဂိုလ်တွေအစင်မှာရှိနေပါတယ်ဒါကြောင့်ဒီပမာဒတရားကုသိုလ်ကောင်းမှုနဲ့မိလျော်ခြင်းဆိုတဲ့ပမာဒတရားလွှမ်းမိုးခံရပြီဆိုရင်တပည့်တော်ကဲ့သို့အရှင်ဘုရားတို့ပျက်စီးနိုင်တယ်ဒါကြောင့်တပည့်တော်တို့မပျက်စီးအောင်အရှင်ဘုရားတို့ကြိုးစားအထောက်ကြပါတပည့်တော်ကိုစံထားပြီးကြိုးစားအထောက်ကြပါလို့သူကတင်ပြလျှောက်ထားတော့ယဟန်နေလည်းသံဝေကရပ်ပြီးအထောက်လိုက်တာအဲ့ဒီမှာယဟန်တန်60ဖြစ်ပါတယ်နော်ဒီတော့ဒီနေရာမှာအဲ့ဒီတက္ကကြီးကလည်းဒီလောကီဇန်သမပတ်တွေနဲ့တကွလောကီအဘိညာဉ်တွေကိုပြန်လည်ရရှိအောင်သူကြိုးစားအထောက်နိုင်တဲ့စွမ်းအင်လေးတွေသူ့မှာကုန်ခန်းသွားတာဘာကြောင့်ဆိုတာစံမအတိအကျဖော်ပြမထားတဲ့အတွက်မသိရှိရဘူးသို့တော်လည်းသူလည်းသီလကိုကျိုးပေါက်လောက်အောင်လွန်ကျူးချက်တစ်ခုခုကိုတော့လွန်ကျူးမိပြီဆိုတာတော့ခံမှန်းလို့ရပါတယ်နော်အဲဒီလိုခံမှန်းလို့ရတဲ့အတွက်ကြောင့်ဦးဇင်းတို့ဘလဝဝိတိတ်ကမခေါ်တဲ့အကောင်းတဲ့လွန်ကျူးချက်တစ်ခုသာမရောက်ပါစေနဲ့ကိလေသာအပုမိတွေငြိမ်းအေးသွားသည်နဲ့တပြိုင်တည်းတဖန်ပြန်ပြီးတော့ဒီဇန်တရားတွေကိုအထုတ်တဖန်ပြန်ပြီးတော့မိမိရရှိနေတဲ့သမထကမ္မထံကိုသာပြန်အထုတ်ပါဒီဇန်ပြန်မရနိုင်ဘူးလားရနိုင်တယ်နော်ဘယ်လိုရမလဲလို့မေးတော့အပ္ပဂတိတွေနေဝမညိုမညင်မပိမပန်းမဲ့နဲ့လွယ်လွယ်ကူကူနဲ့ပြန်ရနိုင်ပါတယ်ဒါကြောင့်မိမိတို့မှခင်ကန်းတဲ့အဆင့်ရောက်အောင်ကြိုးစားထားဖို့တော့မလိုဘူးလားလိုတယ်နော်ပရိဟိနဝိသေတာဣမေတိပိတုဝိညေယဟွန်တိဣမေဤပုဂ္ဂိုလ်တို့သည်ကပရိဟိနဝိသေတာဇံတရားတူမှလျောကြနေတဲ့ပုဂ္ဂိုလ်တို့ဖြစ်ကြကုန်၏ဣတိပိဤသို့လည်းပဲဒုဝိညေယသိနိုင်ခဲ့တဲ့ပုဂ္ဂိုလ်တို့သည်ဟွန်တိဖြစ်ကြလေကုန်၏ဟောဒီပုဂ္ဂိုလ်ကြီးကဇံလျှော့ကြတဲ့ပုဂ္ဂိုလ်ပဲလို့ဘေးကနေကြည့်မယ်ဆိုရင်အမတန်သိနိုင်ခဲ့တယ်တဲ့နော်ဘာဖြစ်လို့လဲထင်ရှားတဲ့သီလကျိုးပေါက်ခြင်းဆိုတဲ့လွန်ကျူးချက်တွေကိုသူတို့ကမလွန်ကျူးခဲ့ဘူးဒါကြောင့်မညိုမညင်မပင်မပန်းမဲနဲ့ပြန်ပြီးအထုတ်လိုက်ရင်ဒီထိုင်ကနေအထုတ်ရသွားပြီထလိုက်မရဘူးမှန်တယ်နောက်တစ်ထိုင်ပြန်ထိုင်မရဘူးလားရနိုင်တယ်အဲ့ဒီနှစ်ထိုင်အတွင်းမှာတော့မဖြစ်ရမလဲထင်ရှားတဲ့အကောင်းတဲ့သီလကျိုးပေါက်ခြင်းဆိုတဲ့လုပ်ငန်းတစ်ခုကိုတော့မပြုတ်ပါနဲ့နော်ပြုတ်ခဲ့ရင်တော့သူကမရတတ်ဘူးဒီသီလကဓာတ်မြင့်နေနော်ဒါကြောင့်သီလစင်ကြယ်ဖို့ဆိုတာလည်းမလိုအပ်ဘူးလားလိုအပ်နေတယ်ဒါကြောင့်ဒါရီသောစဧသောဧသောဤကာလဒေဝီလာရှင်ယသေးကြည်ဒီကဒါရီသောထိုကဲ့သို့သဘောရှိတဲ့ပုဂ္ဂိုလ်မျိုးသည်လွန်ကျူးမှုတစ်ခုကိုသူကဘာလွန်ကျူးလဲဘာမှမလွန်ကျူးလိုက်ဘူးသီလကျိုးပေါက်မှုရှိသလားမရှိဘူးဒါကြောင့်ကာလဒေဝီလာယသေးကြီးကဒီငိုပြီးရတဲ့တပင်တစ်ထည့်နောက်ထပ်ဒီဇန်ဒီကိုပြန်ဝင်စားလိုက်ရင်ဝင်စားလို့ပြန်ရတယ်လို့ဆိုလိုပါတယ်နော်အဲ့ဒီချိန်ခါကျတော့မှသာဂီဝိမင်းသားတွေကလည်းစိတ်တက်တော်တော်လေးကြာဆင်းသွားတယ်အထတနောကမနမနုဿရတောအကလျရုပ္ပောကလျတိအတုကာနိဒိသောဝါနာတကြဣတိမဟောသောရုဒ္ဓတနောစေကုမာရိဘွိတတိအန္တရာယော
အတ္တဒုက္ခနေအတ္တနောမိမိရဲ့ကမဏသွားလာပရိသန္တိအဖြစ်ကရောက်ရမယ်အရူပဘုံကိုအနုတ္တရတောဉာဏ်ဖြင့်အစဉ်လျောက်၍အောက်မေ့ခဲ့သည်ရှိသောအကလျာရူပောစိတ်မချမ်းသာခြင်းသဘောရှိသည်ဖြစ်၍အတုကာနီမျက်ရည်တို့ကိုကလျာတိယိုစီစင်စီစည်းစိမ်ကြစေလေ၏မျက်ရည်တွေကျလာပြီကျလာတော့ဘာဖြစ်လဲတကြတကိဝေမင်းသားတို့သည်ရုဒ္ဒန္တကိုကျွေးလျက်ရှိသောဣတိကာလတေဝီလရှင်သေးကိုဒိဋ္ဌဝနာမြင်ကြကုန်သည်ဖြစ်၍ကုမာရီသရောသားငယ်နှင့်အန္တရောအန္တရသည်နောစေဘဝိတတိမဖြစ်ဘဲရှိလက်တံဘာလောဣတိဤသို့ဩဆုံမင်းများလျှောက်ထားကြလေကုန်မည်ယတိကြီးကုလိုငိုနေတာမြင်လိုက်တဲ့အတွက်တာကီဝေမင်းသားမင်းသမီးတွေကလည်းဒီမင်းသားငယ်လေးနဲ့အန္တရာယ်တစ်ခုခုမဖြစ်ဖဲရှိပါမလားရှိနိုင်ပါမလားဆိုပြီးတော့မေးကြတယ်မေးလိုက်တဲ့အချိန်ခါကျတော့ဘာဖြစ်လဲဒိဋ္ဌဝနာတေจิဣတိမောသအကလယေနာဟံကုမာရေအဟိတမနုဿရာမိနဇာပိမာတဘွိတတိအန္တရာယောနဩရကယအတိမာနတာဘဝထာဒိဋ္ဌဝနာတေจิဣတိမောသအကလယေနာဟံကုမာရေအဟိတမနုဿရာမိနဇာပိမာတဘွိတတိအန္တရာယောနဩရကယအတိမာနတာဘဝထာအကလျေစိမချမ်းသာခြင်းသဘောရှိသောတတိတကိဝေမင်းသားတို့ကိုဣတိကာလတေဝီလရှင်သေးကြီးသည်ဒိဋ္ဌဝနာတွေ့မြင်ရ၍ဣဒံဝဇနံဤဇကကိုဩဇမိန်ကြားခဲ့လေပြီကာလတေဝီလယတိကြီးကလည်းစိမချမ်းသာဖြစ်နေတဲ့တကိဝေမင်းသားတွေကိုမြင်လိုက်တဲ့အချိန်ခါဒီစကားလေးပြောတယ်ဘယ်လိုလဲဟံဃာတိကုမာရေမင်းသားငယ်၌အဟိတအကျိုးစီပါမဲ့တဲ့လုပ်ငန်းရပ်ကိုနအနုဒ္ဒရာမီမမြင်ပါနာနုဒ္ဒရာမိဉာဏ်ဖြင့်အစဉ်လျောက်ရကြည့်တော့လည်းမမြင်ပါအတ္တထိုသရောသားငယ်ဤတန္တ၌အန္တရာယောအန္တရာတိနာဇဗိဘွိတတိမဖြစ်ပေလက်တအယံဤမင်းသားငယ်သည်နဩရကယုံညံ့သေးသိမ့်တဲ့တတ္တဝတိနဘွိတတိဘယ်တော့မှမဖြစ်ပေလက်တအယံဤမင်းသားငယ်သည်ဩရကယုံညံ့သေးသိမ့်တဲ့တတ္တဝတိနဘွိတတိမဖြစ်ပေလက်တဒုမေသင်တို့သည်အတိမာနတာနှစ်သက်ရှင်နံသောစိတ်ဓာတ်ရှိကြကုန်သည်ဘဝထဖြစ်ကြပါကုန်လောတာဂိဝမင်းသားသည်စိတ်မချမ်းသာဖြစ်နေတာမြင်ရတဲ့အချိန်ခါကျတော့ကာလဒေဝီလယတိကြီးကငါဟာဒီမင်းသားငယ်လေးရဲ့တန်တမှာအကျိုးစီးပွားမဲ့ဖြစ်လာမယ်ဆိုတော့လေဉာဏ်ဖြင့်အစဉ်လျောက်ပြီးလှမ်းကြည့်လိုက်တဲ့အချိန်ခါလည်းမမြင်ပါဘူးဒီမင်းသားငယ်ရဲ့တန်တမှာတစောတကူသောအန္တရာယ်လည်းဘယ်တော့မှဖြစ်လာမှာမဟုတ်ဘူးဒီမင်းသားငယ်ဟာယုံညံ့သေးသိမ့်တဲ့မင်းသားငယ်ဘယ်တော့မှမဖြစ်နိုင်ဘူးဒါကြောင့်ဒီတာဂိဝင်တို့သည်ဝမ်းမြောက်သောစိတ်ဓာတ်ရှိကြပါဆိုပြီးတော့ကာလဒီဝိလယတိကြီးကပြန်ပြီးတော့အမိန့်ရှိတယ်နော်နောက်တစ်ခုနံဘောတိယကံဖုသိတတယံကုမာရောသောဓမ္မစက္ကံပရမဝိသုဒ္ဓတတ္တိဝဋ္ဌိတတယံဘုဇနာဟိတနုကံပိဝိထာရိကတဘဝိတတိမြမစရိယံအယံကုမာရောဤမင်းသားငယ်သည်တံဘောဓိယကံတံဘောဓိဉာဏ်တို့သည်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့တပ္ပညုတဉာဏ်တော်မြတ်သောဖုသိတတိတွေ့ထိရောက်ရှိပေလက်တံဒီမင်းသားလေးဟာတံဘောဓိဉာဏ်ဟူသမျှတို့သည်အတ္တဆုံးအမြတ်ဆုံးဖြစ်တဲ့တပ္ပညုတဉာဏ်တော်သို့ဧကံစင်စစ်တွေ့ထိရောက်ရှိပေလိမ့်မယ်နော်မဲ့ဉာဏ်ဟူသမျှကိုတံဘောဓိဉာဏ်လို့ခေါ်နိုင်ပါတယ်သာဝကဘောဓိဉာဏ်ပိစိကဘောဓိဉာဏ်သမ္မာတံဘောဓိဉာဏ်ဆိုပြီး၃ခုရှိတယ်သာဝကဘောဓိဉာဏ်မှာလည်းအကသာဝကဘောဓိဉာဏ်မဟာသာဝကဘောဓိဉာဏ်ပဂရိသာဝကဘောဓိဉာဏ်ဆိုပြီးဘောဓိဉာဏ်ဤအသီးသီးရှိပါတယ်ဘောဓိဉာဏ်အသီးသီးတို့တွင်သဗ္ဗညုတဉာဏ်ပါနေတဲ့အရတ္တမဲ့ဉာဏ်သည်အတာဆုံးအမြတ်ဆုံးဖြစ်တယ်သဗ္ဗညုတဉာဏ်အထွတ်တက်ပြီးပါလာတဲ့အရဟတမဲ့ဉာဏ်သည်အတာဆုံးအမြတ်ဆုံးဖြစ်ပါတယ်အတာဆုံးအမြတ်ဆုံးဖြစ်နေတဲ့ဒီတံဘောဓိဉာဏ်ကိုဒီမင်းသားလေးသည်ကျင့်တဲ့ဧကံတွေ့ထိရောက်ရှိပြီလိမ့်မယ်နော်သောထုဘုရားရှင်သည်ပရမဝိသုဒ္ဓဓာတ်သည်အလွန်မောမြတ်တန်ရှင်းစင်ကြယ်သောနိဗ္ဗာန်တရားတော်မြတ်ကိုတွေ့မြင်သိရှိသည်ဖြစ်၍ဟိတနုဘုဇနာဟိတနုကံပိသရဝအပေါင်းတို့ရဲ့အကျိုးစီးပွားကိုအစဉ်သနာဆောင်ရှောက်သောစိတ်ဓာတ်ရှိသည်ဖြစ်၍အယံဤဘုရားရှင်သည်ဓမ္မစက္ကံတရားဓမ္မစက္ကိုဝတ္တိတတိလေပတ်စေတော်မူပေလက်တံနိဗ္ဗာန်တရားတော်မြတ်ကိုပရမဝိသုဒ္ဓအတ္တဆုံးအမြတ်ဆုံးစင်ကြယ်နေတဲ့တရားဆိုပြီးဘုရားဆရာရှိသောအရိယာတော်ကောင်းတို့ကရှိမှန်တော်မူကြပါတယ်ပရမဝိသုဒ္ဓဆိုတာကနိဗ္ဗာန်ကိုမြင်နေတဲ့တော်ကောင်းတွေကတော့သဘောကျကောင်းကြပါလိမ့်မယ်နော်ထ
ထိုနိဗ္ဗာန်မှာဓာတ်ကြီးလေးပါးရှိသလားမရှိဘူးနိဗ္ဗာန်ကိုမြင်တွေ့ရတဲ့ပုဂ္ဂိုလ်တွေဟာဒီနိဗ္ဗာန်လို့ယူဆခဲ့ရင်ထိုနိဗ္ဗာန်မှာလှမ်းပြီးဓာတ်လေးပါးစိုက်ကြည့်ရင်ဓာတ်လေးပါးရှာလို့မတွေ့ဘူးယထအာဘောဇပထဝီတိဇောဝါယောနခါတတိပထဝီအာဘောတိဇောဝါယောဆိုတဲ့ဓာတ်ကြီးလေးပါးဒီနိဗ္ဗာန်မှာထောက်ရတရားကိုဘယ်လိုမှမရဘူးဓာတ်ကြီးလေးပါးမရှိခဲ့ရင်ဓာတ်ကြီးလေးပါးကိုမှီတွယ်ပြီးဖြစ်ပေါ်ရမယ်ဥပါဒယုတ်တွေလည်းရှိဦးမလားမရှိတော့ယုတ်တရားမရှိခဲ့ရင်ယုတ်တရားကိုမှီတွယ်ပြီးယုတ်တရားကိုအာယုံ၍ဖြစ်ပေါ်လာမဲ့နံတရားတွေလည်းရှိဦးမလားမရှိတော့ယုတ်နာအလုံးမရှိတော့မရှိတဲ့အတွက်နံတရားတွေထဲမှာအကျုံးဝင်နေတဲ့အငြိအကျိတ်ကိလေသာတွေလည်းဒီနိဗ္ဗာန်တရားတော်မြတ်မှာရှိမလားမရှိတော့မရှိတဲ့အတွက်ပရမဝိတ္တုတ္တအမြတ်ဆုံးဖြစ်တဲ့စင်ကြယ်တဲ့တရားလို့ဒီလိုခေါ်တယ်ဒီပရမဝိတ္တုတ္တဖြစ်တဲ့အမြတ်ဆုံးစင်ကြယ်နေတဲ့ဒီတရားတော်ကိုဘာဖြစ်လဲအမြတ်ဆုံးဖြစ်တဲ့စင်ကြယ်တဲ့ဒီနိဗ္ဗာန်တရားတော်မြတ်ကိုဒီမင်းသားလေးသည်တစ်ချိန်မှတွေ့မြင်လိမ့်မယ်တွေ့မြင်ပြီးတဲ့အချိန်ခါမှာတရားဝါအပေါင်းတို့ရဲ့အကျိုးစီးပွားကိုအစဉ်တနာစောင့်ရှောက်နေတဲ့စိတ်ထားဖြင့်တရားဓမ္မစက်ကိုလက်ပတ်စေလိမ့်မယ်တရားဓမ္မစက်ဒီဟောကြားပြတာဆွဆုံးမှပေးလိမ့်မယ်နော်ဆွဆုံးမှပေးတဲ့အတွက်ဘာဖြစ်လဲဝိဓာရိကသဘဝိတ္တိဗြဟ္မစရိယအတ္တထိုဖျားရှင်ဤဗြဟ္မစရိယဗြဟ္မစရိယဟုခေါ်ဆိုအပ်တဲ့သာသနာတော်သည်ဝိဓာရိကကျေပြန့်ကြီးပွားတိုးပွား၍လာသည့်ဝိတ္တိဖြစ်ပေလိမ့်မယ်ထိုဘုရားရှင်ရဲ့အဆုံးအမသာသနာတော်သည်အလွန်စီကတိုးပွားပြီးကြီးမားကျယ်ပြန့်လာပေလိမ့်မယ်ဆိုပြီးတော့ကာလဒေဝီလယတေကြီးကအမိန့်ရှိတယ်နော်နောက်ဆက်ပြီးတော့ဗာအမိန့်ရှိသေးလဲမမေဇာအာယုဏစီရာမိတဝတေသောအထန္တရမေဘုိတ္တိကာလကိရိယာသောဟနာသောတအတ္တမဒုရတဓမ္မတေနာမိအတောပြသနာကတောအဂဝီဘာပြောလဲမမေဇာအာယုဏစီရာမိတဝတေသောအထန္တရမေဘုိတ္တိကာလကိရိယာသောဟနာသောတအတ္တမဒုရတဓမ္မတေနာမိအတောပြသနာကတောအဂဝီဣဒာဤလောက၌ဘဝသေးသောကျွင်းကြံ၍နေသေးသောမမင်းစာအာယုငါရဲ့တက်တန်းသည်လည်းပဲနစီရန်ကြာမြင့်တော့မည်မဟုတ်ပေဒီလောကမှာဒီလူပြည်လူလောကမှာကျွင်းကြံနေသေးတဲ့ငါရဲ့တက်တန်းကိုပြန်ပြီးကြည့်လိုက်တဲ့အချိန်ခါမှာသိပြီးတော့မကြတော့ပါဘူးနော်အထန္တရာမေဘုိတ္တိကာလကိရိယာအထန္တရာထိုဖရာအလောင်းတော်ဖရာမဖြစ်မီအချိန်ခါကာလအတွင်း၌မင်္ဂရဲ့ကာလကိရိယာတည်ကြည်ပစ္စည်းရခြင်းသည်ဝိတ္တိထင်ရှားဖြစ်ပေလိမ့်မယ်ဒီမင်းသားလေးဖရာမဖြစ်မီအချိန်အတွင်းမှာပဲငါရဲ့တည်ကြည်ပစ္စည်းရခြင်းသည်ထင်ရှားဖြစ်ပေလိမ့်မယ်သောဟနာသောတအတ္တမဒုရတဓမ္မတေနာမိအတောပြသနံခတောအဂဝိသောဟံထုံငါသည်အတ္တမဒုရတသူတို့ဘာတို့နှင့်မတူသောကြီးမားသောလုံလဝရိယစွမ်းအားရှိတော်မူသောထိုဘုရားရှင်ဤဓမ္မတရားတော်မြတ်ကိုနတ်တို့တန်ကြာနာခွင့်ရရှိတော်မူကမဟုတ်ပေအတ္တမဒုရလုပ်ငန်းတစ်ခုလုပ်တဲ့အချိန်အခါမှာဒီအတ္တမဒုရဆိုတဲ့တရားလေးကဘုရားရှင်ဘုရားအလောင်းတော်လောက်မရှိပေမဲ့လို့ဥစဉ်တို့ဘုရားရှင်ရဲ့သားတော်သမီးတော်ဖြစ်ပြီးဆိုရင်တော့ထင်ရှားတဲ့လုံလဝရိယလေးတစ်ခုတော့ရှိထားပြီးဖြစ်ဖို့မလိုဘူးလားလိုအပ်နေတယ်မဲ့ညာဖုန်ညာရနိုင်တဲ့လုံလဝရိယမျိုးတော့ရှိရသို့တော့ဥစဉ်တို့ဘုရားအလောင်းတော်ကလုပ်ငန်းတစ်ခုလုပ်တဲ့အချိန်ခါမှာပြော့ညံ့နဲ့လုပ်ငန်းတစ်ခုကိုလုပ်တဲ့သဘောရှိသလားမရှိဘူးတပည့်တော်ကစိတ်ထဲကတော့အထုတ်ချင်တာဖြစ်ဒါပေမဲ့စကလုံးလေးသုံးပြီးတော့ဘုန်းကြီးဝတ်ချပြီးတော့ပြန်ပြေးကြတယ်ဟုတ်တယ်မဟုတ်လားအဲ့ဒီဒါပေမဲ့ဆိုတဲ့စကလုံးလေးကခုနကအတ္တမဒုရဘယ်သူနဲ့မှမတူတဲ့လုံလဝရိယရှိတဲ့ပုဂ္ဂိုလ်မျိုးအမျိုးအစားထဲမှာပါသလားမပါဘူးနော်ဘုရားအလောင်းတော်ကအလုတ်တစ်ခုလုပ်ပြီဆိုရင်ဘယ်သူနဲ့မှမတူတဲ့လုံလဝရိယသိကြီးမားတယ်ဒါကြောင့်အတ္တမဒုရသသရောဘတို့နှင့်မတူသောလုံလဝရိယရှိတော်မူသောဘုရားရှင်ဤဓမ္မံသစ္စာလေးပါးနှင့်ဆက်တဲ့တရားစကားကိုအဟံကသောဟံထိုငါသည်နတ်သောတန်ကြာနာခွင့်ရရှိတော်မူကမဟုတ်ပေဒီနေ့တရားနာပရိသတ်တွေကြည့်မယ်ဆိုရင်ဘုရားရှင်ကိုယ်တော်တိုင်ဟောနေတဲ့တရားမနာရပြီမဲ့လို့ဘုရားရှင်ဟောထားခဲ့တဲ့တရားတွေကိုတော့ယဟန်သံဃာများမှတဆင့်နာကြခွင့်တော့မရနိုင်ဘူးလားရနိုင်တယ်အခွင့်အရေးရှိနေပါသေးတယ်နော်ငါကတော့ဒီ
သူတို့ဘာတို့နဲ့မတူတဲ့လုံလဝရိယကြီးမားတော်မူတဲ့ဒီဘုရားရှင်ရဲ့သစ္စာလေးပါးနဲ့စက်နေတဲ့တရားစကားတွေငါတော့နာကြားခွင့်မရတော့ဘူးတေနမိအတောပြတနာကတောအကဝိတေနထောအကြောင်းတရားကြောင့်အတောနာကြည့်သောစိတ်ထားရှိသည်ဖြစ်ပေပြတနာကတောပျက်စီးခြင်းသို့ရောက်ရှိရသည်ဖြစ်ပေအကဝိစိတ်မချမ်းသာခြင်းရှိရသည်အာမိဖြစ်ရပေ၏အတ္တစိတ်ထဲမှာငါသိနာကြည့်သွားပြီနော်စိတ်ထဲမှာလည်းသိနာကြည့်သွားတယ်ယတနာကတ္တငါတော့ပျက်စီးပြီကိုပျက်စီးတယ်ဆိုတာ तू မသိဘူးလားသိပါတယ်နော်ဒကာကြီးတွေငွေကြီးအိမ်ပြန်ခြင်းတဲ့ပုဂ္ဂိုလ်တွေလည်းငါတော့ပျက်စီးပြီဆိုတာတော့သိဖို့မကောင်းဘူးလားဟမ်ဘာတွေပျက်စီးသွားလဲအဲ့ဒါကိုစဉ်းစားဖို့ကိုရတဲ့ရတိုက်တဲ့တရားတို့တရားမြတ်တွေကပျက်စီးမသွားဘူးလားတပည့်တော်ကပြန်လာမှာပဲဗျပြောတော့ပြောတော့တာပဲဒီနေ့သေမလားနှစ်ဖန်သေမလားဆိုတာဘယ်သူပြောနိုင်မလဲမပြောနိုင်ပါဘူးစိတ္တိဘုရားများပြနေတဲ့ရှင်သေမင်းနဲ့ဒီနေ့ကြမှာသေမယ်ဒီလကြမှာသေမယ်ဒီနှစ်ကြမှာသေမယ်ဆိုပြီးသဘောတူချင်းချက်နိုင်တဲ့စွမ်းအားရှိတဲ့ပုဂ္ဂိုလ်ဘယ်နှယောက်ရှိလဲရောက်မှမရှိဘူးနော်ဒါကြောင့်မိမိတို့မှမမေ့မလျော်ခြင်းဆိုတဲ့ကုသိုလ်တရားတို့နဲ့မမေ့မလျော်ခြင်းဆိုတဲ့အပမတာတရားလက်ကင်ထားပြီးတော့ကြိုးစားဖို့မကောင်းဘူးလားကောင်းတယ်ခုဒီကာလဒေဝိလရှင်သေးကြီးကမေ့လျော်နေတဲ့ပုဂ္ဂိုလ်တော့မဟုတ်ဘူးဒါပေမဲ့သူ့သက်တမ်းကဘုရားအလောင်းတော်ဘုရားမဖြစ်မီအချိန်ကာလအတွင်းမှာတည်ကြည်ပြည့်စည်ရမယ်သက်တမ်းဖြစ်နေပြီသက်တမ်းဖြစ်နေတဲ့အတွက်ကြောင့်သူ့စိတ်ထဲမှာဒီလိုနည်းနည်းလေးနဲ့ပုသိပုတ္တကပ်ပြီးလွဲချော်ရတဲ့အတွက်အတ္တစိတ်ထဲမှာတော်တော်လေးနာကျင်နေတယ်ဘယ်နဲ့တော့ဒီကြောင့်မပြောစမ်းမှနဲ့လေငါစိတ်ထဲမှာနာလွန်းလို့ပါဟောအဲ့ဒီနာနီးမျိုးတော့ဟုတ်လားဟမ်ဘုန်းကြီးတော့မသိဘူးလေတခါကြီးတွေတော့မဟုတ်ဘူးပြောတယ်နော်တိတ်တော့ကြွားမယ်မထင်ဘူးနော်ဒီနေရာမှာကိုယ့်အပေါ်မှာကိုယ်နာကြည့်နေတယ်နော်နည်းနည်းလေးနဲ့တေလွဲလေးလွဲသွားရတယ်ဒီနေ့တခါကြီးတွေဒီကောင်ကြီးတွေမှာနည်းနည်းလေးနဲ့တေလွဲမြလွဲနေဦးမလားအဲ့ဒါပဲစဉ်းစားကြနော်အတ္တစိတ်ထဲမှာနာကြည့်နေတဲ့ယတနာကတာပျက်စီးခြင်းတော့ငါရောက်ပြီမဟာဇာနိယဆိုပြီးတော့မြတ်စွာဘုရားဖြစ်ပြီးတဲ့နောက်ဓမ္မစကြာတရားမဟောမိဆိုကြစို့နော်ဘသူကငါတရားဥစပြီးဟောရမလဲလို့လမ်းကြည့်လိုက်တဲ့အခါအလောင်းတော်ဘောကဆရာတင်ခဲ့ဘူးတဲ့အာလာရယသိတို့ဥဒကယသိတို့သွားပြီးမြင်တယ်တရားဟောဖို့ရလှမ်းပြီးမြင်လိုက်တဲ့အချိန်ကမှဆက်စီစဉ်းစားဆင်ခြင်လိုက်တော့သူတို့ကကွယ်လွန်သွားကြပြီကွယ်လွန်သွားတဲ့အချိန်ကမှဒီပုဂ္ဂိုလ်ကြီးဘာဖြစ်လဲကာရုပဘုံမဲ့ရောက်ကြည့်သွားကြတယ်မဟာဇာနိယအရှုံးကြီးရှုံးမသွားဘူးလားရှုံးသွားပြီအရုပဘုံမှာကဘာတောင်းတဲ့ခြေပြီးတော့နေထိုင်ရမယ်နေထိုင်ပြီးတဲ့အချိန်ကမှအရုပဘုံကနော်အရုပဘုံမှာဖြစ်စေနိုင်တဲ့စွမ်းအင်ဖြစ်တဲ့ဇန်လေးတွေကခွန်အားနဲလာတဲ့အချိန်ခါမှာကာမဝဆရဘုံတစ်ဖန်ပြန်ရောက်လိုက်တဲ့အချိန်ခါမှာသူတို့ဘယ်အနေထားအဖြစ်ပြန်ရောက်မလဲပုထုဇဉ်အနေနဲ့ပဲပြန်ရောက်ရမယ်အရိယာမေညာပူညာရနိုင်အောင်မလားအတိအကျတော့မပြောနိုင်ဘူးအတိအကျမပြောနိုင်တာကသူတို့ပြန်လာတဲ့အချိန်ခါမှာဒီမှာလောကမှာဘုရားရှိမရှိဘုရားသာသနာရှိမရှိဘယ်သူအတိအကျပြောနိုင်မလဲမပြောနိုင်ဘူးဒါကြောင့်ဘုရားရှင်ကတော့အရှုံးကြီးရှုံးသွားတဲ့ပုဂ္ဂိုလ်ကြီးဆိုပြီးတော့ဒီလိုပြောတယ်နော်တရားမရတဲ့အတွက်အရှုံးကြီးရှုံးသွားတဲ့ပုဂ္ဂိုလ်ကြီးလို့ဒီလိုပြောရင်ဒီနေ့တရားနာပရိသတ်တွေလည်းအရှုံးကြီးရှုံးတာလားအရှုံးကြီးရှုံးရတာဟမ်အိမ်ပြန်မဲ့ပုဂ္ဂိုလ်ကြီးဆိုကြပါစို့အရှုံးကြီးရှုံးသလားအရှုံးလေးရှုံးသလားအဖြေတော့နှမျိုးထွက်နေပြီအရှုံးလေးလည်းပြောတယ်အရှုံးကြီးလည်းပြောတယ်နော်ကဲကိုယ့်ဟာကိုယ်ပဲဆုံးဖြတ်ချက်ပြီးတော့နော်နောက်တစ်ခုအကဝီငါစိတ်မချမ်းသာဘူးဘာဖြစ်လို့မချမ်းသာလဲအဲ့ဒါပဲဘုန်းကြီးကငမှုအတွက်နဲ့ပတ်သက်ပြီးတော့စိတ်မချမ်းသာတာဘုန်းကြီးကသိမဖြစ်စေခြင်းပါဘူးနော်တရားမရလို့စိတ်မချမ်းသာတာကတော့ဖြစ်စေခြင်းပါတယ်ကာလဒေဝိလယေတိကြီးကဘာဖြစ်လို့စိတ်မချမ်းသာတာလဲမေမင်းကြီးမအတွက်ဟုတ်သလားမဟုတ်ပါဘူးမောင်မင်းကြီးသားအတွက်ក៏ဟုတ်သလားမဟုတ်ပါဘူးဘုန်းကြီးကတော့ငမှုတွေကိုမနေ့ကတရားမင်းကြီးကနေခြေတော့ကန်ပြီးသမုဒ္ဒရာတွေပြစ်ချတယ်ဘုန်းကြီးကတော့ပြစ်ချစေတယ်ဘယ်နဲ့တော့ပြစ်ချလို့ရပါမလားဟမ်ဘုန်းကြီးငယ်စဉ်ချင်းကားတော့ကပေါ်လေယဟန်ငယ်ဘုရားကဆိုတော့ကြီးတစ်ပတ်ကတရားဟောတယ်ဒီကမာကြီးတွေလည်းဘုန်းကြီးကအဲ့ဒီစုတောင်းစီနေတယ်ဆိုတော့ကြီးကအလှတလူမဟောတဲ့သက်တော်80နဲ့ရှင်းနေရှိပါပြီဆိုတော့ကြီးကဝါအကြီးဆုံးဖြစ်တယ်ဆိုတော့ကြီးပဲတရားဟောတော့တရားနာပရိသတ်တွေကလည်းဆိုတော့ကြီးဟောတယ်တရားနာကြတယ်နားလိုက်တဲ့ချိန်ကမှဆိုတော့ကြီးကဘာထက်ဟောလဲဆိုတော့ရှင်းတော့ကတဲ့ဒီကမာကြီးတရားဟုတ်တယ်ရွှေရကုံဘုရားတက်ပြီးတော့ဆုတောင်းတယ်ဘယ်လိုဆုတောင်းလဲဘုန်းကြီးလူတွေနဲ့ဘယ်တော့မှမတွေ့ကြစေနဲ့ဆိုဒီဆုတောင်းတယ်ဒါနဲ့ဆရာတော်ကြီးကမေးကြည့်တယ်ဒီကမာကြီးဘုန်းကြီးလူတွေနဲ့ဘာဖြစ်လို့မတွေ့ကြရတာလဲ
ရှင်ဘုရားဘုန်းကြီးတွေဆိုတာကဘုရားစကားကိုနားမထောင်လို့သူတို့ကလူထွက်လာတာဒီတော့ဘုရားစကားမှနားမထောင်တဲ့ပုဂ္ဂိုလ်တွေဟာမယားစကားလည်းဘယ်လိုလုပ်နားထောင်မှလဲဒါကြောင့်တပည့်တော်ဒီလူတွေနဲ့ဘယ်တော့မှမတွေ့ကြဘူးကဲဒီကမကြီးတွေအိတ်စုမတောင်းနိုင်ဘူးလားဘုန်းကြီးကတောင်းတယ်လို့သဘောပေါက်တယ်ဘုန်းကြီးတို့ဒီနွေရာသီဆိုလို့ရှိရင်ဒီဒုံလဘတွေကများလုံးလို့ဟုတ်တယ်မလားတော်ကြသူတို့ရဟန်းခံပြရပြန်တော်ကြထွက်သွားပြန်တော်ကြသူတို့ရဟန်းခံပြရပြန်တော်ကြထွက်သွားပြန်အာစိတ်ကုန်ကြပဲနော်ဒါကြောင့်အဲ့ဒီစုကိုတော့ဒုံမကြီးတွေခံများများတောင်းတယ်လို့ဘုန်းကြီးကသဘောပေါက်တယ်ဒီလူတွေနဲ့ဘယ်တော့မှမတွေ့ရတာကောင်းတယ်နော်ကဲဒီနေရာမှာမမေဇာအာယုနာစီရာမိတာဝအသေးသောအထန္တရာမေဘွိတတိကာလကိရိယာသောဟနာသုတ္တအတ္တမဒုရတဓမ္မတေနာမိအတ္တောဖြတနာကတောအခဝီဣဒာဤလူပြည်လူလောက၌အဝသေးသောကျွင်းကျန်းဟိနေသေးသောမမေဇာအာယုငါဤတတ္တန်တိလည်းပဲနစီရန်ကြာမြင့်တော့မြင်ကမဟုတ်ပေဒီထဲမှာအလွန်ကြာမြင့်မဲ့ပုဂ္ဂိုလ်တတ္တန်ရှိတဲ့ပုဂ္ဂိုလ်ဆိုတာကအလွန်ရှားပါလိမ့်မယ်နော်ဒီနေ့အတွင်းမှာသိနိုင်တဲ့ပုဂ္ဂိုလ်တွေလည်းများစွာပါခြင်းပါမယ်။ဒီနေ့15နှစ်အတွင်းသိခြင်းပြည့်စည်နိုင်တဲ့ပုဂ္ဂိုလ်တွေလည်းများစွာပါမယ်။အနှစ်တရာလောက်သက်တမ်းရှည်မဲ့ပုဂ္ဂိုလ်ဒီထဲမှာဘယ်နှယောက်လောက်ရှိမလဲ။ဒီရောက်မှမရှိဘူးလို့တော့ပြောမယ်ဆိုရင်မှားပါမလား။မမှန်နိုင်ဘူးနော်။ဒါကြောင့်ဣဒာယီလောက၌အဝတ္တေသောကျွမ်းကျန်နေသေးသောမမေသအာယုငါဤသက်တမ်းသည်လည်းပဲနစီရန်ကြာမြင့်တော့မြင်ကမဟုတ်ပေအထန္တရာထိုမင်းသာဖျားဖြစ်မဖြစ်မီအချိန်ကာလအတွင်း၌မင်္ဂဤကာလကိရိယာတည်ခြင်းပျက်စီးရခြင်းသည်ဘုဒ္ဓတိထင်ရှားဖြစ်ပေလိမ့်မယ်သောဟန်ထုံငါသည်အတ္တမတုရတသူတော်ဘာတို့နှင့်မတူသောလုံလဝရိယာကြည်မှာတော်မူသောထိုဘုရားရှင်ဓမ္မတရားတော်မြတ်ကိုနတ်တို့တန်ကြာနာခွင့်ရရှိတော်မူကမဟုတ်ပေဒီနာထိုအကြောင်းကြောင့်ဟံဃာတိအတောနာကြည်သောစိတ်ထားရှိသည်ဖြစ်၍ပြတနာကတော့ပြည့်စည်ခြင်းသောရောက်ရှိရသည်ဖြစ်၍အဂဝီစိတ်မချမ်းသာခြင်းရှိရသည်အာမိဖြစ်ရပါပေ၏သူငိုကြွေးရတဲ့အကြောင်းရင်းလေးကိုပြန်ပြောနေနော်ဘုရားရှင်ဓမ္မတရားတော်ကိုနာကြားခွင့်မရနိုင်တော့နော်အဲဒီတော့သောတကိယနာဝိပုလံစနိတဝပိတိံအန္တေပုရမဏိကမဗြမဇာရီသောဘဂိနိယံတယနုကမ္ပမနောတမတပိတိအတ္တမဒုရတဓမေသောထိုကာလဒေဝိလယတိကြီးသည်တာကိယနံတာကိဝေမင်းသားတို့ရဲ့တန်တန်၌ဝိပုလံပြန်ပြောကြည့်ကျဲသောပိတိနှစ်သက်ဝမ်းမြောက်ခြင်းပိတိတရားကိုသတိတဝနာဖြစ်စေပြီးတဲ့နောက်ပိုင်းကာလ၌ကျင့်နှံ့အောင်ပြောလိုက်တယ်ပြောပြီးတဲ့အခါမှာဖြစ်လေအန္တိပုရမသုဒ္ဓဒနာမင်းကြီးဤနန်းတွင်မှအနိကမထွက်ခဲ့၍မြမဇာရီမြတ်သောအကျင့်ကိုကျင့်လေရှိသောကာလဒေဝိလရှင်သေးကြည်သည်အန္တိပုရမသုဒ္ဓဒနာမင်းကြီးဤနန်းတွင်မှအနိကမထွက်ခဲ့၍သောထုကာလဒေဝိလရှင်သေးကြည်သည်တယံကိုယ်တိုင်အနုကမ္ပမနောအစဉ်သနာဆောင်လျှောက်သောစိတ်ထားရှိသည်ဖြစ်၍အတ္တမဒုရတာသူတော်ဘာတို့နှင့်မတူသောလုံလဝရိယရှိတော်မူသောဘုရားရှင်ဤဓမ္မတရားတော်မြတ်၌ဘာဂီနေယမိမိရဲ့တူတော်မောင်ဖြစ်တဲ့ကာနာလကကိုတမတပေတိဆောက်တည်ကျင့်သုံးစေခဲ့လေပြီမိမိရဲ့တူတော်မောင်လေးကိုသူကဒီတရားကျင့်ဖို့ရအတွက်သွားပြီးတိုက်တွန်းတယ်ဘယ်လိုလဲဒါကိဝေမင်းသားတွေကိုနှစ်သက်ဝမ်းမြောက်အောင်စကားလေးပြောခဲ့သူငွေကြေးရခြင်းဒီမင်းသားမှအန္တရာယ်ရှိလို့မဟုတ်ဘူးဒီမင်းသားဒီကျင့်တဲ့ဧကံဖျားခြင်းဖြစ်မယ်တရားဓမ္မစက်ကိုဟောကြားပြသပေးမယ်လူနာပြမတတ္တဝါတို့ရဲ့ပိဿုပန်တန္တရာနှစ်ဖြားအကျိုးကိုအစဉ်တနာစောင့်ရှောက်တဲ့စိတ်ဓာတ်ဖြင့်တရားဓမ္မစက်ကိုလက်ပတ်စေမဲ့သမ္မာသမ္ဗုဒ္ဓဘုရားအလောင်းလျာဖြစ်တယ်စသဖြင့်တိတိကျကျပြောတယ်နှစ်သက်ဝမ်းမြောက်ခြင်းကိုဖြစ်စေပြီးတဲ့နောက်သုဒ္ဓရဏမင်းကြီးရဲ့နန်းတွင်မှထွက်ခဲ့တယ်ထွက်ပြီးတဲ့အချိန်ခါကျတော့ဘယ်ကိုသူကအာယုံရောက်သွားတယ်သူညမရဲ့သားငယ်လေးတယောက်ရှိပါတယ်နာလကလို့ခေါ်ပါတယ်အဲ့ဒီသူတော်မောင်နာလကထံကိုစိတ်ကရောက်သွားတယ်ဘာဖြစ်လို့ဒီသူတော်မောင်နာလကကိုစိတ်ရောက်ရတယ်လဲအကြောင်းရှိတယ်နော်ဘုန်းကြီးတို့ဒီပါရမီဆိုတာဟာတော်တော်လေးခက်သူတော်ကောင်းများကကြွတယ်ဆိုရင်ဘယ်ကိုကြွတယ်တရားတရားရှိတဲ့ပုဂ္ဂိုလ်ထံကိုသာကြွတယ်တရားတရားမရှိတဲ့ပုဂ္ဂိုလ်ထံဘယ်တော့မှမကြွဘူးတကယ်လက်တွေ့ကြင်ကြံကြွကိုပွားများအထုလို့တဲ့စိတ်ဓာတ်ရှိမရှိဆိုတာကကလေးဘဝတည်းကဒီပုဂ္ဂိုလ်တွေမှာအမူအရာတူးလေးတွေရှိနေတဲ့အတွက်ကြောင့်ဒီပုဂ္ဂိုလ်တွေထံကို
ချင်းမြောက်ခြင်းနဲ့စိတ်ထားဖြင့်တရားတရားရှိတဲ့ပုဂ္ဂိုလ်ထံကိုချင်းမြောက်ခြင်းနဲ့စိတ်ထားဖြင့်သူတော်ကောင်းတွေကကြွကြွလာကြတယ်သူတော်ကောင်းတွေရဲ့တန်တမာလည်းဒီပုဂ္ဂိုလ်ကိုချင်းမြောက်လို့တဲ့စိတ်ထားတွေဘာကြောင့်ပေါ်ရတယ်လဲလို့တဖန်ပြန်ပြီးဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာလဲခုနကအရှင်နာလကအလောင်းသူတော်ကောင်းလေးပဲဆိုကြစို့ကဘာတသိမ့်နဲ့ချီပြီးတော့မောနိယကျင့်ကိုပฏิပတ်ကိုကျင့်ကြံကြုတ်ကိုပွားများအထုတ်နှိမ်ဖို့ရန်အတွက်ပါရမီဖြစ်ခဲ့တဲ့သူတော်ကောင်းဖြစ်တယ်သူရဲ့ပါရမီဘုံကံတွေကလှုံ့ဆော်ပေးလိုက်တဲ့အချိန်ခါမှာသူ့ကိုလာရောက်ပြီးတော့လမ်းညွှန်ပေးမဲ့သူတော်ကောင်းတွေကလည်းပေါ်လာတယ်သူရဲ့ကံနဲ့ပါတယ်သူတန်တမတရားတရားကထင်ရှားရှိနေတာကလည်းအတိတ်ကပါရမီကံအဟုန်ကြောင့်ဒီတရားတရားတွေကလည်းထင်ရှားရှိနေတယ်တရားတရားထင်ရှားရှိနေတဲ့ဒီသူတော်ကောင်းထံသို့သူတော်ကောင်းနောက်ထပ်တဦးကလည်းဒီတရားတွေကိုကျင့်ဖို့ရန်အတွက်နိလန်ပေးဖို့ရန်ညွှန်ကြားဖို့ရန်အတွက်အသင့်ဆက်ရောက်လာတယ်နော်ဆက်ရောက်လာတဲ့အချိန်ခါမှာလာတဲ့ပုဂ္ဂိုလ်ဒီဘက်ကပြန်ကြည့်လိုက်တော့ဘာဖြစ်လဲအနုကမ္ပမနောအစဉ်တဏှာစောင့်ရှောက်လို့သောစိတ်ဓာတ်ရှိသည်ဖြစ်ပေသူတော်ကောင်းတို့ကနေပြီးတော့အစဉ်သဖြင့်စောင့်ရှောက်လို့တဲ့ဒီစိတ်ဓာတ်ရှိပြီဆိုရင်တော့သူတော်ကောင်းကျင့်ဝတ်ပฏิပတ်ကိုယုံကြည်လေးစားပြီးတကယ်လက်တွေ့လိုက်နာကျင့်ကြံလို့တဲ့တရားတရားကလည်းသင်္ချာရှိပြီဆိုရင်ထိုသူတော်ကောင်းအတက်ကြီးပွားမှုတိုးတက်မှုဆိုတာကတစ်ဆင့်နဲ့တစ်ဆင့်မြင့်တဲ့မြင့်ဖို့သာမရှိဘူးလားရှိနေတယ်တပည့်တော်ဒီနေ့ခုနှစ်ရက်ရှိပြီဗျာနှစ်ဖက်ဆိုရင်တပည့်တော်လူထွက်မယ်ဆိုတဲ့တရားတရားမျိုးဟုတ်သလားမဟုတ်ဘူးနော်သူကသူတော်ကောင်းဆိုတာကအလွတ်တစ်ခုလုပ်ပြီးဆိုရင်ပြက်ပြက်သားသားလေးကိုလုပ်ရတယ်အဲဒီတော့ဒီသူတော်ကောင်းကိုချီးမြှောက်ခြင်းတဲ့အတွက်မိမိရဲ့မြမတော်ဖြစ်တဲ့အိမ်ကိုကြွသွားပြီကြွသွားလိုက်တဲ့အချိန်ခါမှလည်းဘာဖြစ်လဲအတ္တမသမာတပေတိအတ္တမဒုရတဓမေအတ္တမဒုရတသူတော်ဘာတို့နှင့်မတူသောကြီးမားသောလုံလဝရိယရှိတော်မူသောဘုရားရှင်ဤဓမေတရားတော်များ၌သမာတပေတိစောင့်တည်ကျင့်သုံးစေခဲ့လေပြီထိုချိန်ခါမှဘုရားမပွင့်သေးတာမှန်တယ်နော်မပွင့်သေးပေမဲ့လို့ဒီချိန်ခါမှဘာဖြစ်လဲအတ္တနောအဘယုကဘဝညတ္တဝကဏိဋ္ဌပကိနိယသဗုဒ္ဓတာနာလကတမနဝကတဥပစိတပုံညာတံအတ္တနောပလိနညတ္တဝဘုဒ္ဓိပတ္တောပမဒံပိအဘိစိယတိနံအတုကမ္ပမနောပကိနိယကရံကန္တဝကဟံနာလကောတိပိဗန္တေတိကိလေတိတိအနိဋ္ဌာနံတိအနာဖိတဝတင်ခဏံယေဝတပတပပိစံပပိစဖိတဝသမာတဝေတိဩဝတိအနုတာတိဒီလိုဖွင့်ထားတယ်ဘုန်းကြီးကဒါလေးပြောချင်လို့ပါနော်ဘာပြောလဲသမာတပိတိတိသောတိကျင့်သုံးစေ၏ဟူသည်ကအတ္တနောမိမိ၏အဘယုကဘဝံတိုးတောင်းသောတေတံရှိနေသည့်အဖြစ်ကိုညတ္တဝါသိရှိသည်ဖြစ်ပေမိမိတေတံလေးကမကြခင်ကုန်တော့မယ်ဆိုတာသိပြီဒီတော့နာလကကြီးပြင်းလာတဲ့အချင်းအထိသူကစောင့်ဆန်းနှိမ်ဖို့ရန်အတွက်သူ့မှာတေတံရှိသေးလားမရှိတော့ဘူးမရှိတဲ့အတွက်ဘာဖြစ်လဲအတ္တနောမိမိ၏အဘယုကဘဝံတိုးတောင်းသောတေတံရှိနေသည့်အဖြစ်ကိုညတ္တဝါသိရှိသည်ဖြစ်ပေကဏိဋ္ဌပကိနိယသာညမငယ်ဤကဏိဋ္ဌပကိနိယညမငယ်ဤဗုဒ္ဓသာသနာလကတသာဖြစ်သောသာဖြစ်သောနာလကဤလည်းပဲဗုဒ္ဓသာသနာလကတမနဝကတသာဖြစ်သောနာလကလွတ်လင်ဤလည်းပဲဥပစိတဘုံညတံဖြစ်ကျင်စီဘူထအပ်တဲ့ပါရမီကောင်းမှုကုသိုလ်ရှိသည့်အဖြစ်ကိုအတ္တနောမိမိဤဗလေနပုဗ္ဗေနိဝါဒနုတ္တိအဘိညာဉ်တိဟုသောဉာဏ်ရဲ့စွမ်းအားဖြင့်ညတ္တဝါသိရှိသည်ဖြစ်ပေကဘာပေါင်း40လောက်အထိသူကနှမ်းပြီးမြင်နေတဲ့စွမ်းအားရှိပါတယ်နော်အဲ့ဒီကဘာ40မှန်တယ်မကဘူးဒီရှင်နာလကမထေအလောင်းလျာလေးကဗဒုမုဒ္ဒရာဘုရားရှင်လက်ထက်ကကဘာတသိမ့်နဲ့ရှင်ပြီးပါမီဖြစ်ခဲ့တဲ့သူတော်ကောင်းဖြစ်တယ်ကဘာ40အတွင်းမှာကသူကအလကနေသလားဆိုတော့အလကမနေပါဘူးမိမိလိုလားတောင့်တနေတဲ့ဒီဘောဓိညာအတွက်ပါရမီဖြည့်ကျင်နေတဲ့သူတော်ကောင်းဖြစ်တယ်ဒီကဘာ40အတွင်းကိုတဘွားပြီးတဘွားသူလှမ်းကြည့်လိုက်တဲ့အချိန်ခါမှာဒီမောနိယကျင့်ကိုပฏิပတ်ကျင့်ကြံကြုတ်ကိုပွားများအထုလိုတဲ့စန္ဒတတ်တွေဖြင့်ကုသိုလ်ပါရမီတွေကိုဖြည့်ကျင်နေတာသူကလှမ်းပြီးတော့မြင်တယ်မြင်လိုက်တဲ့အတွက်ကြောင့်ဘာဖြစ်လဲအတ္တနောမိမိအဘယုကဘဝတိုးတောင်းသောတတန်းရှိသည့်အဖြစ်ကိုညတ္တဝါသိရှိသည်ဖြစ်ပေကဏိဋ္ဌပကိနိယညမငယ်ဤဗုဒ္ဓသာသနာလကတမနဝကတသာဖြစ်သောနာလကလူလင်ဤလည်းပဲဥပစိတဘုံညတံစိပုထပြီးအပ်တဲ့ပါရမီကောင်းမှုကုသိုလ်ရှိသည့်အဖြစ်ကိုအတ္တနောမိမိဤပလေနပုဗ္ဗေနိဝါဒနုတ္တိအဘိညာဉ်ဉာဏ်စွမ်းအားကြောင့်ညတ္တဝါသိရှိသည်ဖြစ်ပေဟောဒီဘတ်တော်ကြီးပြင်းခြင်းသို့ရောက်ခဲ့သည်ရှိသောပမာတံပိမေတ္တယောခြင်းသို့လည်းပဲအာပိစေယရောက်ရှိလေရ၏ဘယ်နဲ့တော့ဒီကကြီးတွေဟုတ်လားမဟုတ်ဘူးလားလူလားမြောက်လာပြီဆိုလို့ရှိရင်ကောင်းမှုကုသိုလ်ပြုဖို့ရမေ့ကျင်မေ့သွားမယ်ဘ
ယ်နဲ့တော့ဒီကိလက်ခံနိုင်ဟမ်လက်ခံပါဟုတ်တယ်ဘောသူများခိုင်းမဲ့လူကအတင်းစောင့်နေတာဟုတ်တယ်မလားခိုင်းနေတဲ့လူတွေကအတင်းစောင့်နေတော့လာစမ်းပါဆိုတော့ကိုယ်ကလည်းအခိုင်းခံနေတဲ့လူဖြစ်နေမယ်ဆိုရင်တော့လွယ်လွယ်လေးနဲ့ရှော့ကနေဖြစ်မသွားဘူးလားဖြစ်သွားလိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲတကယ်မိမိမောနိယပฏิပတ်အတွက်သို့မဟုတ်မိမိညီရွယ်မှန်းထားနေတဲ့ဘောဓိညာအတွက်ဖြစ်ခြင်းစိဖို့ရမယ်ပါရမီကောင်းမှုကုသိုလ်တွေကိုဖြစ်ခြင်းစိဖို့ရအတွက်မေ့လျော့သွားရမကြဘူးလားကြနေပြီဒါကြောင့်ဘောဓိပတ်တော်အရွယ်သို့ရောက်ခဲ့သည်ရှိသောပမာဒံပြီးမေ့လျော့ခြင်းသို့လက်ပဲအပိစေယရောက်ရှိလျာ၏အရွယ်ရောက်သွားမယ်ဆိုလို့ရှိရင်တော့ကောင်းမှုကုသိုလ်တွေပြုလုပ်ဖို့ရအတွက်မေ့လျော့မှုသို့ရောက်ခြင်းလည်းရောက်သွားမယ်ဒါကြောင့်ဣတိဤသို့နှလုံးပိုက်၍နန္ထိုနာလကလွတ်လင်ကိုအနုကမ္ပမာနောအစဉ်တနာဆောချုပ်လို့သောစေတရှိသည်ဖြစ်၍ဒုတိယညမငယ်ဤကရန်အိမ်သို့ကံတဝါကြွတော်မူ၍နာလကတိကံအဘေမာနိဣတိသို့ဗုဒ္ဓိမင်းများလေပြီနာလကပဲမလဲမေ့ကြည့်လိုက်ဗဟိဗန္တိကိလေတိဗန္တိရှင်ဘုရားဗဟိအိမ်အပြင်း၌ကိလေတိကစား၍နေပါသည်အရှင်ဘုရားအိမ်အပြင်းမှကစားနေပါတယ်ဘုရားဆိုပြီးတော့ပြန်နှစ်ယောက်ထားဒီလျောင်ကြားချက်ကိုကြည့်မယ်ဆိုရင်ထိုအချိန်ခါမှာနာလကဒီ10နှစ်နဲ့အသက်20အတွင်းလို့ယူဆရပါတယ်ဘာဖြစ်လို့လဲမြို့သူပြောဘကစားမှုကိုနှစ်သက်မြန်တို့ကမြတ်တော်အဖြစ်10နှစ်နဲ့အနှစ်20ကြားမှာပို့ပြီးတော့နှစ်သက်တတ်ကြနော်အဲ့တော့အထူးသဖြင့်တော့12နှစ်13နှစ်14နှစ်ပတ်ဝန်းကျင်လောက်ရှိလိမ့်မယ်လို့ယူဆရတယ်အဲ့ဒီလိုလျောက်ထားလိုက်တဲ့အချိန်ကကျတော့အာနိဋ္ဌနန္နထိုနာလကကိုအာနိဋ္ဌခေါ်ဆောင်၍ပေးကြပါတော့ခေါ်လိုက်စမ်းခိုင်းလိုက်ပြီခိုင်းလိုက်တဲ့အချိန်ကကျတော့ဘာဖြစ်လဲအာနာပိတဝါခေါ်ဆောင်ပြီး၍တန်ခဏေယေဝထိုခဏအတွင်း၌ပင်လျင်တာပတပပိဇံတာပတပပိဇကိုပပိဇတောယတိဟံပြုစေ၍ချက်ချင်းမဲ့ယတိပြုပြလိုက်အရှင်ဘုရားတပည့်တော်ကမခွဲနိုင်ဘူးဒီပုံစံမျိုးခွဲရှိလားမရှိဘူးအရှင်ဘုရားတပည့်တော်ကိုရင်တော့မိုးနိုင်ဘူးတစ်သက်လုံးတော့မိုးနိုင်ဘူးတပည့်တော်ခဏပဲဝတ်မယ်ဒီပုံစံမျိုးခွဲရှိလားမရှိဘူးမကောင်းဘူးကောင်းပါတယ်ဆိုတဲ့လူတွေဒီနေ့ထိမိုးကြသေးဟုတ်တယ်မလားအဲ့တော့ဒီပပိစ္ဆက2မျိုးရှိတယ်တာပတပပိစ္ဆနဲ့သမဏပပိစ္ဆဇနီးအဖြစ်ဣတိပပိစ္ဆနဲ့သမဏ